ရှင်သန်ရင်တစ်ခွက်နဲ့မန္တလေးမြစ်တာနဲ့သင်္ကန်းစာတွေလဲခဲ့ရလူရင်းထိုးတဲ့ဓားတွေဟာနာတော့ဘူးမျိုးစေ့မှန်ရင်အပင်တန်ပေါ့အသီးပွင့်တွေစုထားတယ်ရှင်ဘက်ကြီးအပြည့်အလင်းနဲ့များစွာရောက်မလာခင်ပျော်စရာတွေလမ်းဆလျှောက်လို့အခါခါယုံထခြင်းဟာအခါခါအောင်မြင်ခြင်းလေလားလှော်တက်တစ်ချောင်းထက်ရတယ်အစံလေးပဲဖြစ်မှာပါလက်ပြန်ကြောတွေမာခဲ့ပေါ့နေလောင်တန်းတွေတိုးလာလို့လည်းရတယ်ဝင်းပလေးတွေအေးချုံပြီးမိုးကာလို့လည်းရတယ်ပင်ထားရဲ့တကားဒီတိုင်းပါပဲမန်းတောင်ကြီးမခိုးတော့ဘူးတိတ်ပံလန်းကဝေးနာတွေမတဲတော့ဘူးနန်းတော်ရှိစီယာတင်ရဲ့အခြေဝါဒသချင်းနားမထောင်တော့ပီတိတွေစားရင်ဆက်ပြီးလှော်ခတ်ရင်ခရီးဟာဝေးလို့သွေးရောင်